တို့ကန်စားမှုအစီအစဉ်ထုတ်လွှင့်မှုအချိန်ရောက်လာပါပြီခုတစ်ပတ်မှာတော့မင်းကလေးတွေနဲ့သက်ဆိုင်တဲ့သတိပြုဖွယ်ကိစ္စတစ်ခုကိုတဘာဝကြကြရေးဖွဲ့တင်ပြထားတဲ့ဝတ္ထုတစ်ပုဒ်ကိုထုတ်လွှင့်တင်ဆက်ချင်ပါတယ်ဝတ္ထုကိုရေးသားသူကတော့စာရေးဆရာတော်စင်လွိုက်ကောဖြစ်ပါတယ်ဆရာတော်စင်ရဲ့အမည်ရင်းကကိုနေမျိုးအောင်ဖြစ်ပြီး2013ခုနှစ်ဧပြီလတို့ Look Magazine မှာဖော်ပြခဲ့တဲ့အနက်ရောင်ဘဝတစ်ခုရဲ့အခန်းတစ်ဝတ္ထုနဲ့စာပေလောကကိုဝင်ရောက်ခဲ့ပါတယ်။အခုလက်ရှိမှာကရားတိုင်းဂျာနယ်မှာ online editor အဖြစ်ဆောင်ရွက်နေတယ်လို့ NGO ဖွဲ့စည်းတစ်ခုမှလည်းဝန်ထမ်းအဖြစ်တာဝန်ထမ်းဆောင်ရင်းဝါသနာပါရာစာပေများကိုရေးသားလျက်ရှိပါတယ်။အခုတင်ဆက်မဲ့ညဝတ္ထုကတော့2018ခုနှစ်ဇန်နဝါရီလတို့ Faces Magazine မှာဖော်ပြခဲ့တာဖြစ်ပါတယ်။သမီးမင်းကလေးတွေရဲ့မိခင်တွေအတွက်သင်ခန်းစာယူဝယ်ထိထိမိမိတင်ပြထားတာဖြစ်ပါတယ်။အခုပဲနားဆင်ကြပါစို့ရှင်။လာဖူးရင်အင်းတယ်တွေလာပြီသမီးရေရင်နှွေးလေးပါလေးချပေးအောင်။ဟုတ်ကဲ့ပါဆရာမဟုတ်ချလိုက်ပါမယ်။ကျမမနစ်ကလေးကမျှော်နေတာဆရာတို့ဆရာမတို့ရောက်လာမှာပဲဒီကိစ္စဘာဆက်လုပ်ရမလဲဆိုတာသိနိုင်မှာဆိုတော့လေ။ဒါနဲ့မမသိကျမပြောစရာရှိတာကိုဒီမှာပဲပြောလိုက်တော့မယ်နော်။ပြောလေဆရာမဒီကိစ္စရက်ွက်ထဲရောတမျိုးလုံးမှာတည်တည်နေကြတာလေဖြစ်လာတဲ့ကိစ္စကိုဖုံးလို့ဖိလို့လည်းရတာမဟုတ်တော့အားလုံးတိုင်တိုင်မင်မင်နဲ့အကောင်းဆုံးနီလန်းတစ်ခုကိုဝိုင်းဝန်းအဖြေရှာဖို့ရလဲလို့လည်းမဟုတ်လားပြောပါကျမရဲ့တဘောကတော့ညကိုကျမစီမှာပဲခေါ်ထားလိုက်ခြင်းနဲ့ပြီးတော့မေးစရာလေးတွေကိုတော့ချော်မေးရမှာပဲပေါ့မမသိလို့လည်းကူညီပေးပါနော်ခုလောလောဆယ်တော့ညကိုဘာမှမေးလို့မရသေးဘူးစကားလည်းမပြောဘူးညရဲ့အနာမှာမင်းကလေးတယောက်လောက်ဆောက်ရှောက်သဘောမျိုးလေးထားခြင်းနဲ့ခေါင်းမလေးကြည့်ရတာပုံမှန်မဟုတ်ချင်တယ်လို့ပဲပုံမှန်မဟုတ်ချင်တယ်လို့ပဲဆိုတဲ့စကားကိုတော့ကျမလေးတန်းနှိပ်ပြီးတူတူလေးပြောလိုက်မိပါတယ်ညကိုလှမ်းကြည့်လိုက်တော့ဘိုက်ပေါ်လက်ကလေးတင်းပြီးတော့ထိုင်နေရကနေအဝေးတနေရာကိုငေးကြည့်နေတာတွေ့ရပါတယ်ကျမစိတ်ထဲမှာရေရွတ်နေမိတာကတော့ညသမီးရဲ့ပြောမှဖြစ်မဲ့စကားတွေကိုဘာကြောင့်ပြောမထွက်နိုင်ရတာလဲဘာကြောင့်များစွန့်အားနေရတာလဲဖြစ်နိုင်ရင်ဆီယာမကိုပြောပြပါလားကွယ်တကယ်တော့ညာဆိုတဲ့မြမြလွင်လေးကျမအတန်းနဲ့ကို9တန်းနှစ်မှာရှောက်လာတာပါမြမြလွင်ရဲ့အမေမတန်းကြီးကိုယ်တိုင်ကျောင်းလာအပ်တော့အတန်းမိုင်ဆီယာမကျမကိုတေချပြောပြီးအပ်ခဲ့တာကိုမှတ်မိနေပါသေးတယ်အဲ့ဒီတော့ကသူ့အမေရဲ့နောက်မှာမျက်နှာလေးငုံပြီးကွယ်နေတာကိုတတိထားမိရင်ကျမမြင်မြင်ချင်းပဲမြမြလွင်ကိုချစ်ခင်မိသွားခဲ့ပါတယ်မြမြလွင်ကချစ်စရာကောင်းနေလိမ္မာတယ်နော်လာဖို့သူ့မှာမောင်နှမတွေမရှိဘူးလားမရှိဘူးဆရာမ तू ကတဦးဒီတော့သမီးပါသူ့အမေမတန်းကြီးကပဲပြန်မဖောက်ရောက်နေလေသူ့မှာအဖေမရှိတော့ဘူးသူငယ်ငယ်လေးတွေကအင်အားထွက်သွားတယ်လို့တမျိုးတူရမှာပဲဆုံးသွားတယ်လို့ပြောကြတာပဲဆရာမအော်ဖာတဆိုးသမီးလေးပဲတနာပါတယ်နော်ဒါကြောင့်သူ့ပုံစံလေးကရွှင်ရွှင်လန်းလန်းမရှိတာ哦စကားလေးနဲ့အပြုံးကြီးကလည်းမရှိသလောက်ပဲအဲ့ဒီနောက်မှာတော့သူ့ကိုကျမတနာချစ်ခင်စိတ်ကလေးနဲ့အရာရာဖေးဖေးမမနေခဲ့ပြီးမြမြလွင်ဆိုတဲ့နာမည်အစားမြလို့တလုံးနဲ့အဖျားဆုပ်ခေါ်ခဲ့ပါတယ်အတန်းထဲကကလေးတွေနဲ့လည်းပြောရဲဆိုရဲရှိအောင်လေ့ကျင့်ပေးဖို့ကျမဆုံးဖြတ်ခဲ့ပါတယ်တနေ့မှာတော့မြကိုအိမ်မှာခေါ်ထားဖို့စဉ်းစားပြီးမြရဲ့အမေကိုခေါ်တွေ့ခဲ့ပါတယ်မတန်းရဲ့ကျမမြကိုခေါ်ထားပြရစီကျမလည်းမိန်းကလေးပေါ်မရှိဘူးလေမြရှိတော့ကျမလည်းအဖော်ရတယ်မြအတွက်ကုန်ကြမဲ့ចောင်းစိတ်ကိုလည်းကျမအကုန်ကြခံပေးပြရစီကျမမြကိုလေသမီးလေးတယောက်လိုတူမလေးတယောက်လိုလည်းချစ်မိရဲ့ဒီမှာဆိုစာလေးပြပေးလို့ရတယ်လေမတန်းကြီးဘလို့သဘောရလဲကျမစဉ်းစားပြစေအောင်ဆရာမရေကျမမှလည်းကိုယ်ဝဲမရှိဘူးလေဆရာမသူရှိတော့တချို့လှုပ်တွေကကျမခိုင်းလို့ပြုလို့ရတယ်ဆရာမရေ
ခက်တာကသမီးကမလုံးတလုံးနဲ့ကျမတော့အာပအောင်ပြောရဆိုရတာဆရာမစီမအဆင်ပြေမယ်ထင်ပါဘူးဆရာမရဲ့ဆရာမကကျောင်းစိတ်ထောက်ပံ့ပေးမယ်ဆိုတော့လေထားချင်ပါတယ်ကျမစဉ်းစားပြစေအောင်နော်ဆရာမ ဟုတ်ကောင်းပါပြီမတန်းကြီးရဲ့တေချာလေးတော့စဉ်းစားပေးပါနော် ဟုတ်ကဲ့ပါဆရာမ မတန်းကြီးပြောတာလဲဟုတ်ပါတယ်အမေဆိုတော့လေစဉ်းစားရမှာပေါ့ဒီလိုနဲ့တစ်ပတ်သာကြာသွားတယ်ညကိုကျမအိမ်မှာထားမယ်မထားဘူးဆိုတာစကားပြန်မလာခဲ့ပါဘူးကျမမှာတော့ကျောင်းဖွင့်ရက်တွေတိုင်းညကိုအခုလိုမေးမိပါတယ်သမီးအမေကသမီးကိုဘာပြောသေးလဲဆီယမမေးထားတာလေးရှိတယ် ဟေးဘာမှမပြောဘူးဆီယမ ဆီယမမြအမေကယောက်ျားယူလိုက်ပြီတဲ့ ဟင်ဟုတ်လားဟဲညာလေးတနာပါတယ်မမသိရင်ရဲ့ဘယ်လိုကြောင့်ယောက်ျားကထားယူတာလဲမသိဘူးနော်သမီးလေးကလည်းအပြုတ်ပေါက်ဖြစ်နေပြီ အားကိုးရှာတာပေါ့ဆီယမရဲ့မိမသားတွေမှာအားကိုးဆိုတာရှိအောင်မလေသူတယောက်တည်းမြလွင်ကိုဒီအရွယ်ထိပြုစုပြောထောင်ပေးနိုင်တာကိုကြည့်ရင်တော်တော်လေးကိုတောင့်ခံခဲ့လို့ပဲမတန်းကြီးခမတယောက်တည်းရုန်းကန်ရတာမဟုတ်လားမမတိန်တိတလောက်ကတော့မြလွင်ကငယ်ငယ်လေးတမျိုးပဲအခုတော့မြလွင်လည်းအရွယ်ရောက်လာပြီဆိုတော့တွေးနိုင်တော့နိုင်ပြီထင်လို့ယူလိုက်တာနေမယ် ဒါတော့ဒါပေါ်မမသိရင်ကျမကတော့တိတ်သဘောမကျအောင် ဆီယမသဘောမကျလေမတန်းကြီးမှာအရွယ်ရရှိသေးတာကိုမတန်းကြီးကတင်းတင်းစင်စင်မနေလို့သာအရွယ်ကောင်းသေးတော့သဘောကျတဲ့သူလည်းရှိမှာပေါ့ယောက်ျားမရှိတော့ထိကဘာကြီးကဘာလှုပ်တတ်ကြတယ်လေမနေ့ကတော့ရုံးမှာလက်မှတ်ထိုးကြတော့မမသိန်းနဲ့ရှိနေတယ်အခုယူတဲ့ယောက်ျားကတော့ရုပ်ကလေးကလည်းတည်ကြည်မှုရှိရဲ့အလောက်ကင်လေးကလည်းမဆိုးရှာဘူးဆိုတော့မတန်းကြီးတယောက်တော့ကံကောင်းမှာပါ ကျမတော့ညရဲ့စိတ်ထဲမှာဘယ်လိုခံစားနေရမလဲလို့တွေးပူမိတာအမှန်ပါပဲမမသိရင်တဖြည်းဖြည်းရက်တွေကြာလာပြီမေမတန်းကြီးကမြောက်ကျမအိမ်မှာထားမယ်မထားဘူးဆိုတာအကြောင်းမပြန်ခဲ့ပါဘူးဒီလိုနဲ့နှွေးရသည့်ចောင်းပိတ်တဲ့အခါကျမလည်းကျမမျိုးကိုကျမပြန်ចောင်းဖွင့်ခါနီးမှညတို့မျိုးကိုပြန်ရောက်ပါတယ်ចောင်းအချိန်ရောက်တော့ညအမီမတန်းကြီးရဲ့မျက်နှာလေးဝင်းပါနေတာကိုကျမသတိထားမိပါတယ်ဒီနေ့ညကအထမတင်တက်ရမှာဖြစ်ပြီးတော့မနစ်ကလိုပဲကျမသူ့ရဲ့အတန်းမိုင်မှာပဲထူးဆန်းတာကတော့ဒီနေ့ចောင်းရောက်ချင်းမြင်လိုက်ရတဲ့ညရဲ့အမူအရာတွေပါကျမကိုမြင်မြင်ချင်းအပြေးလေးလာပြီးကျမရဲ့လက်ကိုကန်လိုက်ပါတယ် ဆီယမသမီးလေးဆီယမကိုတတိယနေတာပြီးတော့အမေကိုလည်းခွင့်တောင်းထားတယ်ကျောင်းပြည့်အတိုင်းဆီယမအိမ်မှာသွားအိမ်မယ်လို့လေသမီးလာခဲ့မယ်နော်ဆီယမ ကျမရုတ်တရက်ဘာမှပြန်မပြောနိုင်အောင်ဆော့ရသွားပါတယ်နွေရာသီចောင်းပိရက်တွေအတွင်းညကဒီလောက်ထိတွက်လက်ချက်ချလာသလားဘယ်သူတွေကများညကိုအခုလိုမျိုးပြောင်းလဲသွားအောင်ဆွဲဆောင်နိုင်ခဲ့တယ်လဲဆိုတာတွေးလိုက်မိပါတယ်သူဟာအရှင်ကလိုစကားမနှဲတော့တဲ့အပြင်အတန်းထဲမှာလဲတွက်လက်ဖြက်လက်လာတာကြောင့်အရင်နှစ်တုန်းကနေစီနဲ့ရေလိုကွာခြားသွားပါတယ်ဒီတော့ကျမညရဲ့အမူအရာပြောင်းလဲလာတဲ့အကြောင်းရင်းကိုသိချင်လာခဲ့ပါတော့တယ်ရှင်ဆီယမတိလားသမီးရဲ့အဖေမတည်သေးဘူးဆီယမရဲ့ ဟင် အခုအိမ်ပြန်ရောက်နေပြီသမီးတိတ်ပျော်တာပဲဆီယမရဲ့ ဟင်မြရဲ့အဖေဟုတ်လား ဟုတ်တယ်ဆီယမရဲ့သမီးဖေကလေသမီးငယ်ငယ်လေးကနေအိမ်ကထွက်သွားတာတဲ့အခုအမေယူလိုက်တာနောက်ယောက်ျားမဟုတ်ဘူးတဲ့ဆီယမရဲ့ ဟမ် သမီးရဲ့အဖေအရင်တဲ့သမီးလေအဖေမရှိဘူးဆိုပြီးတော့ဝမ်းနေခဲ့ရတာအခုတော့ပျော်လိုက်တာဆီယမရဲ့ နေပါဦးမြရဲ့ဟုတ်မြရဲ့အဖေရှင်းလို့ဘယ်သူကပြောတာလဲ အမေပြောရလေဆီယမရဲ့ ဟင်ကျမဘာမှမပြောနိုင်တော့ပါဘူးမြရဲ့အမေဟာသူ့နောက်ယောက်ျားယူတာကိုကြည်ပြဖို့အရေးမူသားဖြူဖြူတွေတောင်းမှအဆင်ပြေမယ်လို့တွေးမိသွားပြီကိုမြဟာဖခင်မြစ်တာငတ်နေသူဆိုတော့ခုယောက်ျားဟာအဖေအရင်ပါလို့ပြောလိုက်ရုံနဲ့
ညအလွယ်တကူပဲလက်ခံလိမ့်မယ်လို့တွက်ဆထားခဲ့ရင်တူပါတယ် ဆရာမသိလားသမီးရဲ့အဖေကလေသမီးကိုတိတ်ချစ်တာသမီးလိုချင်တာကြီးလည်းဝယ်ပေးတယ်အလုပ်ဆိုလည်းမခိုင်းဘူးသမီးအမေကခိုင်းတော့မခိုင်းနဲ့လို့တားတာဆရာမရဲ့သမီးလိုချင်တာအဲ့လိုအဖေမျိုးပေါ့အဖေပြန်မရောက်ခင်တော့ဆိုရင်နွယ်နွယ်တို့သူစားတို့သူတို့ဖေเจ้าနေပြောရင်သမီးမတိတ်တိတ်လေးနေရတာဆရာမရဲ့အဲ့တော့သမီးမအဖေမမရှိတာအမေကိုမေးတိုင်းလေအမေကတည်သွားပြီလို့ပဲပြောခဲ့တာအဖေကအမေနဲ့ရန်ဖြစ်ပြီးတော့အိမ်ကဆင်းသွားတာတဲ့ဆရာမရဲ့အမေကလည်းစိတ်နာလို့အဖေကိုတေးပြီလို့ပြောခဲ့တာတဲ့အဖေကသမီးကိုမုံမိုးတွေလည်းပေးတယ်သမီးအဖေလောက်ကောင်းတာဘယ်သူရှိအောင်မလဲနော်ဆရာမ အင်ပေါ်သမီးရဲ့သမီးကန်ကောင်းတာပေါ့ပြုံးရွှင်နေတဲ့မျက်နှာလေးနဲ့စကားတွေအားရပါရပြောနေတဲ့မြညဝန်းလေးတွေအယောင်တောက်နေလောက်အောင်ရွှင်မြူးနေတဲ့မြတခါမှဒီလိုပျော်ရွှင်တက်ကြွနေတာမျိုးမမြင်ခဲ့ရပါဘူးကျောင်းမှာလည်းစာကြိုးစားလာတာတွေ့ရပါတယ်စနေတနင်္ဂနွေကျောင်းပိတ်ရက်တွေမှာသူကျမစီပုံမှန်လာပါတယ်လှုပ်ရှားရှိတဲ့အလုပ်တွေကိုကုလုံးလိုက်စားချက်လိုက်နဲ့တစပြောင်းလဲလာတဲ့မြကိုကြည့်ပြီးတော့ကြည်နူးနေခဲ့မိပါတယ်ဒါပေမဲ့လေမိုးဆိုတာချိန်တိုင်းလည်းမရွာသလိုမချိန်မဲရွာတတ်တယ်ဆိုတာကျမသတိမပြုတ်ခဲ့မိပါဘူးရှင်ကျမကမှားတာပါဆရာမရဲ့ကျမဖြစ်တယ်ပါကျမပေးလိုက်ချင်ပါလေဆရာမရဲ့ ဘလို့ပါနဲ့မမရဲ့ငိုနေလို့ပြီးမှာမဟုတ်ဘူးမတန်းကြီးရဲ့ခေါင်းအေးထားပြီးတော့ကျမတို့လှုပ်တဲ့နာကိုလှုပ်ရမယ်မတန်းကြီးကိုအားပေးစကားပြောနေပေမဲ့ကျမတိတ်ကိုတုံလုံးနေမိပါတယ်မနဲ့ကြောင်းတက်ချိန်ကျမအတန်းနဲ့ဝင်ချင်းအတန်းသူအတန်းသားတွေမတက်ထားနှုတ်ဆက်ချိန်မှာညပုံရက်သားမေလဲသွားရာကစပြီးတော့စေကန်ရောက်လို့ညကိုစမ်းသက်ပြီးချိန်မှာတော့ဆရာဝန်ရဲ့မှတ်ချက်ကကိုဝင်3လရှိနေပါတဲ့ဖေဟာကျမတို့ဘာဆက်လုပ်ရမှန်းလည်းမသိတော့ပါဘူးကြာချင်းကျမမယုံနိုင်အောင်ဖြစ်သွားပြီးတော့နားနှစ်ဖက်စလုံးကိုပိန်ခေါင်းတွေချာလဲနေတဲ့အချိန်မှာမသိန်းရလေအပြေးကလေးရောက်လာပါတယ်မသိန်းကျမတို့ဘယ်လိုလုပ်ရမလဲညမ စိတ်ကိုအေးထားပါဆရာမရဲ့ဖြစ်လာပြီပဲဘာတက်နိုင်မှာလဲကဲမတန်းကြီးဒီကိစ္စပေါ့လို့တော့မဖြစ်ဘူးနော်မတန်းကြီးရဲ့သမီးမှာရှိနေတဲ့ကိုဝင်က မမေးပါဘူးနဲ့မတည့်ရဲ့ကျမစင်နာလုံးမှာဒါဟောကောင်းလက်ချက်ကလည်းဘယ်သူရှိအောင်ပါလဲ ဘသူလဲပြောစမ်းမှာမတန်းကြီးဘသူလဲလို့ပြောစမ်းမှာမတန်းကြီးရဲ့ ကျမယောက်ျား ဘာပြောရမတန်းကြီး ကျမတော့ပြည့်တင်လိုက်ပါလို့ဆရာမတို့ရဲ့တရားသမီးဘုံအဖေတယောက်လို့ပြုစုဆောင်းရှောင်းလိုက်မယ်လို့ကျမယုံကြည်ရလို့ပါ အဲ့ဒါလောက်ထိယောက်ျားကိုယုံစီရတာမတန်းကြီးရဲ့ကြားဆိုတာမျိုးကဘယ်တော့မှဥပုသ်ဆောင်မှာမဟုတ်ဘူးလေသမီးအပြိုပေါင်လေးနဲ့ရှင်လွတ်ထားတာ哦ကဲအခုဘယ်နဲ့လုံးမလဲသိချအောင်လို့တော့ညောင်မေးမှရမယ်ကဲအင်ကိုသာလိုက်ခဲ့ကြပါမတန်းရင်အိမ်ကိုပြန်ရင်လည်းလူတွေသိကုန်လိမ့်မယ်အခုတို့တိတ်ကျမတို့မေးရမယ်ဟိုမမသိမ့်မကျမရဲ့အိမ်ကိုခဏလောက်လိုက်ခဲ့ပါနော် လိုက်ရမှာပေါ့ဆရာမရဲ့ကဲမတန်းကြီးညကိုခေါ်ခဲ့ ကျမလမ်းလျှောက်နေတာမြေကြီးနဲ့ခြေတော်မထိသလိုပါပဲလေထဲမှာလမ်းလျှောက်နေရသလိုဟာတာနဲ့ခေါင်းထဲမှာလည်းမိုးဝေသလိုလိုဖြစ်လာပါတယ်ရိုးသားလာတဲ့မြဖေဟာသူ့ကလေးကိုမှရက်ဆက်ရုပ်မာလိုက်တာလို့ကျမတွေးနေမိပါတော့တယ်ရှင်အိမ်ရောက်တော့
ညကိုကျမစမေးရပါတယ်သမီးညာဆရာမမေးမယ်နော်အမှန်တိုင်းဖြေပါသမီးရဲ့အခုသမီးမကိုယ်ရှိနေတယ်ရှင်မရှင်နဲ့သမီးအခုဆရာမရဲ့မမသိရင်သမီးရဲ့အမေရဲ့ပဲရှိတယ်အမှန်တိုင်းဖြေနော်ဟုတ်သမီးရဲ့ကိုဝင်ဟာဘယ်သူနဲ့ရခဲ့တာလဲယင်သမီး မဟုတ်ဘူးဘယ်သူနဲ့မှမရဘူးမဟုတ်ဘူး သမီးရဲ့မဟုတ်တာဘယ်သူနဲ့မှမဖြစ်ပဲနဲ့သမီးလည်းဘယ်လိုကိုဝင်ရမလဲအမှန်တိုင်းပြောမှဖြစ်မယ်သမီး မဟုတ်ဘူးဘာလို့လာမရလဲမဟုတ်ဘူးနော်သမီးကခေါင်းမူးတာပါကိုဝင်ရှိတာမဟုတ်ဘူးဆရာမတို့သမီးကိုဘာလို့လာမနေရလဲမဟုတ်ဘူး အဲ့ဒီနေ့ကညကိုဘာမှမေးလို့မရခဲ့ပါဘူးမတန်းကြီးခမရလဲဘာမှမပြောနိုင်ရှာပဲငိုနေပါတော့တယ်ကျမတို့လည်းဘာဆက်လုပ်ရမလဲဆိုတာမသိတော့ပါဘူးရှင်ဒီနေ့တော့လူကြီးတွေစုံကြပါပြီမတန်းကြီးရဲ့ယောက်ျားခေါင်းကြီးငိုက်ဆိုင်ချလို့လူကိုလေမှာမလုံမရှက်ထိုင်နေပါတယ်အားလုံးကမနစ်မြို့တဲ့အကြည့်တွေနဲ့သူ့ကိုကြည့်နေကြပါတယ်တချို့ကတော့မကြည်မနဲ့နဲ့တီတို့ပြောဆိုကြပြီတောက်ခေါက်သူကလည်းတောက်ခေါက်ကြပါတယ် ကလေးမလေးတနာပါတယ်အဲ့လိုလူယုံမာတွေကြောင့်ဘဝပြက်ရလား ဘာမှပြောမနေနဲ့တေချာလို့ကတော့လေထောင်ထဲကိုတန်းပို့လိုက်ရမှာကွာဟာ ဥက္ကဋ္ဌအိမ်ရဲ့အပြင်ဘက်မှာလည်းတိကျင်သူဆက်စုကျင်သူတွေနဲ့စက်ကွက်ထဲကလူတွေအတော်ကိုများများရောက်နေကြပါတယ်မြို့ကလည်းငယ်တော့အခုကိစ္စဟာမြို့စုံမြို့ပြားမကျအကုန်တိကုန်ကြပါတယ်ညာတော့ဘာဆိုဘာမှမေးလို့မရခဲ့ပါဘူးမတန်းကြီးရဲ့အမျိုးတွေကလည်းအပြေးရောက်လာကြပါတယ် ဘယ်မလဲငါတူမောင်စုံခါတဲ့ကောင်ဟုတ်ကဲ့စမ်း မလုပ်ကြပါနဲ့နော်လူကြီးတွေမင်းမြန်းနေတယ်လေတက်မှုကနေနှမှုဖြစ်ကုန်တော့မှာပဲ မတန်းကြီးရဲ့မောင်ဝမ်းခွဲတွေကဓာချင်းချင်းနေလို့ထိန်ရသိမ်းရဆွဲရလွှဲရနဲ့မြင်ရကြားရသမျှဘာတစ်ခုမှမတတ်တာပါဘူးတကူရီအပြိုကြီးဘဝနေလာကမှညာကိုတပည့်ဖြစ်နေတာရဲ့မိမသားချင်းကိုချင်းစာစိတ်ရဲ့ကြောင့်ကိုအပူလိုပဲညဝေခံစားနေမိပါတယ်လှဘူးရေလူတွေကလည်းအတော်တော်ဆုံးနေပြီသမီးကညကိုတိတိကျကျလေးစောင့်ကြည့်နေနော်သိလား ကဲမတန်းကြီးအခုဘယ်လိုလုပ်ကြမလဲတရားခံကတော့သူပါလို့ဝန်ခံလိုက်ပြီလှုပ်เสียရှိတာကိုဆက်လှုပ်ကြဖို့ပဲရှိတော့တယ်ဗျအဲ့ဒီတရားခံကတော့မတန်းကြီးရဲ့ယောက်ျားပဲဗျ ဟာ ကျမမကြည့်တင်ခဲ့စိတ်နဲ့ညကိုလှမ်းကြည့်လိုက်မိပါတယ်မတန်းကြီးကတော့လူတကာရဲ့အကြည့်ကိုတုံ့ပြန်ကြည့်နိုင်တဲ့အင်အားမရှိတော့ပဲ သမီးမေသမီးလေးရဲ့ ညရဲ့အတန်ရှုပ်တရက်ကြဲကြဲလောင်လောင်ထွက်လာတာကြောင့်အားလုံးရဲ့အကြည့်တွေကညစီကိုရောက်သွားကြပါတယ်မတန်းကြီးကငိုနေရင်ကညကိုပြေးဖက်လိုက်ပါတယ်မတန်းကြီးရဲ့အမျိုးတွေကလည်းညရဲ့အနားမှာဝိုင်းလာကြပါတယ် မတန်းကြီးနေတိတ်မိုက်တယ်တိလားနေတိတ်မိုက်တယ်အခုတော့တို့ထူမာလေးရေတိမ်နစ်ပြီနေဟာလေသမီးကိုမပြောသင့်တဲ့စကားတွေပြောတယ်ဖေးကြီးဆိုပြီးတော့မလိမ့်နဲ့မယ်လိမ့်တယ်အခုဘယ်လိုလုပ်မလဲရှက်လိုက်တာလူတွေကလည်းအားလုံးကြည့်နေတယ်ဖေးရလေဒူမာလေးရဲ့ပြင်းမရှိတဲ့ဟာဒူမာလေးခုဘယ်လိုလုပ်ကြမလဲ ကျမမားပါတယ်ကျမမားပြီပါကျမကြောင့်သမီးလေးအခုလိုဖြစ်ရတာ ဘာလို့နေရလဲအဖေကိုမဆွဆွဲနဲ့နော်အဖေမဖို့အဖေကသမီးကိုတိတ်ချစ်တာသမီးလိုချင်တာလည်းဝယ်ပေးတယ်သမီးကလည်းမျိုးဆိုင်တယ်သမီးကိုဘာမှလည်းမခိုင်းဘူးအမေမရှိတဲ့အခါမျိုးဆိုသမီးကိုဖက်အိတ်တယ်သမီးချောင်းနေလည်းဖက်ထားပေးတယ်သမီးကိုချစ်လို့ဆိုလို့လည်းခဏခဏနမ်းနေ ဟာကွာခွေးမသာဟုတ်တယ် မလုပ်ရတော့လေ လောက်ပါတော့ ဟေးတော်တော့စိတ်ကိုထိန်းကြစမ်းပါဗျ
ဥပဒေတိုင်းပဲဆက်ပြီးတော့လုပ်ကြအောင်နော် ကျမနားတယ်ဘာမှမကြတော့ပါဘူးမမတိတ်လဲငိုလာဖူးလေးလဲငိုအတန်နဲ့နွယ်နွယ်တို့သူစားတို့လဲငိုနေကြပါပြီကျမရဲ့ဘာပြင်ထက်မှလဲမျက်ရည်တွေတာကျိုးတယ်လို့တလောစီးစစ်နေကြပါတယ်အဖေမြတ်တာငတ်လို့အဖေရပြီဆိုပြီးဘာကိုမှမသိနိုင်တော့အောင်မစင်စားနိုင်တော့ဖြစ်ရတယ်လားသမီးရဲ့ကျမတို့အားလုံးဝမ်းနဲ့ငိုကြွေးနေတဲ့အချိန်မှာပဲမြေရည်တွေနဲ့အပြိုင်မိုးတိမ်တွေပြိုကျလာတယ်လို့အထာစီမဲ့အညိုတကြီးရွာချလိုက်ပါတော့တယ်ညကလေးကတော့မိုးကောင်းကင်ဘုံမော်ကြီးရင်စကားတစ်ခုကိုတွတ်တွတ်ရေရွနေပါတယ် အဖေမဟုတ်ဘူးအဖေမဟုတ်ဘူးအဖေမဟုတ်ပါဘူးဆိုအဖေမဟုတ်ဘူး ပြရလေးသမီးလေးညရဲ့ရှင်နာစရာကောင်းလိုက်တာညလိုအဖြစ်မျိုးနောက်ထပ်မကြုံကြရအောင်သမီးမင်္ဂလေးမွေးထားတဲ့မိခင်တိုင်းသတိပြုနိုင်ကြစေဖို့အခွင့်အရေးပြောကြမှာကျမတို့အားလုံးရဲ့တာဝန်ပဲဆိုတာယူကြုံမရတွေးနေမိပါတော့တယ်ရှင် ဆုံးဖြတ်ပြီးပြီမို့သူတွေကရင်မလဲရင်ဆိုင်မဲ့အားတင်တာ တော်တာရှင်များရှင်ဆရာတော်စင်လွိုက်ကော်ရဲ့ညဝတ္ထုလေးကဖခင်မြတ်တာကိုငတ်မွတ်နေတဲ့စိတ်ဝေဒနာရှင်မိန်းကလေးငယ်တယောက်ရဲ့အဖြစ်ကိုရှင်နှင့်ပွဲရေးဖွဲ့အဆုံးသတ်ထားပါတယ်လက်တွေ့လောကမှာလည်းဝတ္ထုတွေကမြဆိုတဲ့မြမြလွင်လူမိန်းကလေးငယ်တွေအများကြီးရှိနေတယ်ဆိုတာတွေ့ဘူးကြားဘူးကြမယ်ထင်ပါတယ်။မိန်းကလေးငယ်ရွယ်များရဲ့ဘဝလုံခြုံရေးအတွက်အားလုံးမှာတာဝန်ရှိသလိုမိခင်တွေအနေနဲ့လည်းကိုယ့်ရဲ့သမီးငယ်တွေကိုရင်အုပ်မကွာစောင့်ရှောက်နိုင်ကြစေဖို့စာရေးသူရဲ့စေတနာကိုမျှဝေတင်ပြလိုက်ရပါတယ်။ဒီဥထုကိုအသုံးပြုခွင့်ပေးတဲ့စာရေးဆရာတော်စင်လွိုက်ကော်ကိုလည်းကျေးဇူးတင်ရှိကြောင်းပြောပြရစီရှင်။ဒီစီစဉ်မှာမမသိမ့်အဖြစ်မျက်စုံမလှဖူးအဖြစ်ဆွေဆွေခိုင်းမတန်းရီအဖြစ်စင်မဝင်းဖြူညအဖြစ်နှင်းနှင်းအေးဇက်ကြောင်းပြောသူနဲ့ဆရာမအဖြစ်မိမိခိုင်တို့ကပါဝင်tiêuဆောင်ထားကြပြီးလင်းစော်နိုင်ခင်မောင်ကျော်နဲ့ကျော်မင်းစိုးတို့ကလည်းပါဝင်အားဖြည့်ထားကြပါတယ်။ဆမ်မဘတ်ဆိုင်ရာအတန်ဖန်အင်ဂျင်နီယာကတော့တင်းတင်းအေးဖြစ်ပြီးတီးဖြတ်ထုတ်လုပ်သူကတော့ဇင်ဝိုင်းဖြစ်ပါတယ်။စီစဉ်တင်ဆက်သူကကျမနီလာတမ်းပါရှင်။တော်တာရှင်များအားလုံးရှင်လန်းချမ်းမြေ့ကြပါစေရှင်။ Again, I've the mealing, why go amazing, the sun's able, God,